။
အားလုံးပဲမင်္ဂလာပါရောက်တဲ့ရာချူဆိုပါတယ်ထုံးစံအတိုင်းအတန်လေးကြားရင်ပြောပြပါအောင်နော်အေး thank you ပါဒီနေ့ပြောမယ့်ခေါင်းစဉ်ကတွေးများပေါ့နော်တွေးများဆိုချက်ချက်ပြက်ပြက်အများကြီးပြောဖို့စီစဉ်တော့မရှိပါဘူးအဲ့တော့အတွေးများဆို thoughts ဒါပေမဲ့ဒီအတွေးဆိုတဲ့ဒီစကားလုံးလေးပေါ့နော်တော့မဟုတ်ရင်လည်းဒီအကြောင်းအရာလေးမဟုတ်လည်းဒီအတွေးလေးပေါ့မဟုတ်လည်းဒီစိတ်ကလေးပေါ့ဒါလေးကကျွန်တော်တို့ဘဝကိုတော်တော်ပြတ်တန်းတယ်ကျွန်တော်တို့ဘဝကိုတော်တော်အကြီးကျယ်လဲပြောင်းလဲစေတယ်တော်တော်လေးအရေးကြီးတယ်ကျွန်တော်ဘဝမှာတော်တော်လေးအရေးကြီးတယ်ဒီအတွေးအကြောင်းကိုသိဖို့တွေးကိုမှန်မှန်ကန်ကန်နားလည်ဖို့အဲ့တော့အတွေးလို့ပြောလိုက်ရင်စဉ်းစားကြည့်လိုက်ရင်ပေါ့နော်လူအများစုကိုအဓိကအများဆုံးဒုက္ခပေးနေတာလေအဲ့ဒီအတွေးတွေဒါပေမဲ့လူလောကကိုအခုလိုခြေနေထိရောက်အောင်အမြင့်ဆုံးဆွဲတင်သွားတာလေပဲအဲ့ဒီအတွေးတွေကြောင့်ပြောလို့ရပြန်ရောဆိုတော့သူ့ကြောင့်တော်တော်နားလည်ဖို့အရေးကြီးလို့သူ့ကိုကောင်းကောင်းမွန်မွန်ကင်တွယ်တတ်ဖို့လည်းအရေးကြီးတယ်ဒီနေရာမှာတော့ကျွန်တော်ဒီအတွေးရဲ့ကောင်းကြောင်းမကောင်းကြောင်း perspective မျိုးစုံအဲ့လိုမျိုးတွေကျွန်တော်philosophy လိုပုံစံမျိုးတွေသိမပြောချင်မပြောဘဲနဲ့အဓိကတဲ့ပေါ့နော်ကိုနဲ့အတွေးပေါ့ကိုအတွက်ပဲရင်စဉ်းစားပေါ့နော်တခြားအတွေးဆိုတာဘယ်လိုတွေပဲပုံနေtheory တွေ philosophy တွေတက်စာရင်ငါနဲ့အတွေးပေါ့ဟုတ်ငါဒီလူလောကမှာအသက်ရှင်နေတဲ့ကာလတစ်လျှောက်မှာဒီအတွေးတွေကအတွေးအများစုပေါ့နော်အတွေးတွေကငါ့ကိုဒုက္ခပေးသလားငါ့ကိုအကျိုးပြုလားစဉ်းစားကြည့်ကျွန်တော်အနေနဲ့ပြောရမယ်ဆိုရင်တော့ဒုက္ခပေးတာလည်းရှိတယ်အကျိုးပြုတာလည်းရှိတယ်ဒါပေမဲ့တိကျကျပြန်စဉ်းစားရင်ဒုက္ခပေးတာပိုများတယ်လို့ထင်စဉ်းစားတာတွေးခေါ်တာဒါတွေလည်းရှိတာပါဒါပေမဲ့ကျွန်တော်တို့တွေးလိုက်တဲ့အတွေးအများစုကစိုးရိမ်တဲ့အတွေးပူပန်တဲ့အတွေးအနာဂတ်အတွက်ကြိုတင်ပြင်ဆင်ရမယ့်အတွေးအတိတ်မှာဖြစ်ခဲ့တဲ့မကောင်းတဲ့အရာတွေကိုပြန်ပြီးတော့တွေးတဲ့အတွေးအဲ့လိုမကောင်းတဲ့အရာကိုပြန်တွေးတဲ့အတွေးဖြစ်တဲ့အတွက်ကြောင့်မလို့မကျေနပ်เสียဒေါသထွက်เสียအဲ့ဒီစိတ်တွေကိုစင်ခဲဖြစ်စေတာအတွေးကနေပြီးတော့စင်ခဲဖြစ်စေအတွေးရှိတော့ချားလူတော့မသိဘူးကျွန်တော်တို့တော့ဒီငါနဲ့အတွေးလို့ပြောလိုက်ရင်အတွေးတော်တော်များများကအများစုပေါ့နော်အများစုကကိုယ့်ကိုဒုက္ခပေးတဲ့အတွေးတွေများတယ်ဘာလို့ဒုက္ခပေးတဲ့အတွေးလို့ပြောရတယ်လဲဘာလို့အကျိုးမရှိတဲ့အတွေးလို့ပြောရတယ်လဲဆိုတော့အဲ့ဒီ kind of negative အတွေးလို့ပဲဆိုကြပါစို့ပေါ့ negative အတွေးတွေကိုတွေးတဲ့အခါမှာအဲ့ဒီတွေးတဲ့အတိုင်းအပြင်မှာတကယ်ဖြစ်လာတဲ့ရာဂိုင်နှုန်းဒီအရန်နေအဲ့တော့ကျွန်တော်တယောက်တည်းအတွက်တော့ဟုတ်မှာမဟုတ်ဘူးအများစုအတွက်ဒီလိုပဲဖြစ်လိမ့်မယ်ကျွန်တော်အစိုးရရန်တွေးတယ်ဟိုလူကဟိုလူလှုပ်လိုက်ရင်ငါလူပြန်လှုပ်လိုက်မှာပေါ့ဘယ်သူကဘယ်လိုပြောနေရှေ့မှာဘယ်လိုဖြစ်ရင်ဘယ်လိုလုပ်မှာပေါ့ဆိုတဲ့အစိုးရအများကြီးတွေးတယ်အစိုးရအများကြီးတွေးတဲ့အတွက်ကြောင့်မလို့အများကြီးစိတ်ညစ်ရတယ်နော်အဲ့တွေးနေတဲ့အချိန်မှာစိတ်ဆင်းရတယ်ပူပန်ရတယ်ဒေါသထွက်ရတယ်ဒါပေမဲ့အဲ့ဒါတကယ်ဖြစ်လာသလားဆိုတော့တကယ်ဖြစ်မလာတာများတယ်တော်တော်များများကိုတကယ်ဖြစ်မလာ
kind of properly research လုပ်ထားတာမဟုတ်ဘူးね kind of 90% လောက်ကတကယ်ဖြစ်မလားလူတိုင်းအတွက်မှတ်မဲ့ထင်ပါတယ်နော်90%လောက်ကတကယ်ဖြစ်မလားအဲ့ဒီကလည်းကိုတွေးရဲ့အတွေးထဲမှာတခြားလူကဘလို့ငါ့ကိုဘလို့လုပ်မယ်ဘလို့ထင်မယ်ဘလို့မြင်မယ်ဘလို့ပြောမယ်ဘလို့ကြံစီနေမယ်ဆိုတာ it ဟုတ်ချင်မှလည်းဟုတ်မှာပါ it may not be that true ဟုတ်ချင်မှလည်းဟုတ်ဒါပေမဲ့ကျွန်တော်အဲ့လိုတွေးလိုက်တဲ့အချိန်မှာဒေါသတွေဖြစ်တယ်ဒေါသဖြစ်တယ်ဆိုတာကျွန်တော်တို့ body ကကျွန်တော်လည်းအမြဲပြောတယ်ဒီစကား body ဆိုဒေါသဖြစ်ရင်ဒေါသဖြစ်တာနဲ့ရက်သွားတာမဟုတ်ဘူး stress ဖြစ်ရင် stress ဖြစ်တာနဲ့ရက်သွားတာမဟုတ် stress ရဲ့နောက်ွယ်မှာဒေါသရဲ့နောက်ွယ်မှာခန္ဓာကိုယ်ကိုပျက်စီးစေတဲ့စိုးကျိုးပေးစေတဲ့ဒီဆုံးရှုံးမှုတွေအများကြီးရှိတယ်အများကြီးရှိတယ်ဒီ stress ကအခုဆိုနေရာတကာတိုင်းမှာတော်တော်အရေးကြီးတဲ့ကဏ္ဍကနေပြီးတော့ပါဝင်တယ်ပေါ့နော်ဒီကျွန်တော် gym လို့ပါလို့ကစားတယ်ပါကိုခန္ဓာကျန်းမာလှပအောင်လို့ကြိုက်တဲ့လောက်အစာလျှော့ကြိုက်တဲ့လောက် exercise တွေလုပ်ကြိုက်တဲ့လောက်calorie လျှော့ပေါ့နော်ဒါပေမဲ့ stress တစ်ခုရှိနေရင်ကိုလိုချင်တဲ့ပန်းတိုင်အောင်ရောက်ဖို့တော်တော်ခဲယဉ်းလိမ့်မယ်ဒါဒီဘက်ကဒီ body building ဘက်ကဒီလိုပြောမယ်ဆိုရင်လည်းပေါ့ stress ကတော့ရေဒါကြောင့် mindfulness နဲ့ stress အောင်မှlink လုပ်ပြီးတော့ mindfulness based stress reduction ဆိုပြီးတော့ဖြစ်တာအဲ့တော့ခုနအတွေးစိုးတွေကကျွန်တော်တို့ stress တွေပေးစေတယ်နောက်မကောင်းတဲ့စိတ်တွေဖြစ်စေတယ်ဒေါသကြီးဖြစ်စေတယ်ဒေါသဆိုလည်းဒီလိုပဲဒေါသဖြစ်တယ် stress တွေဖြစ်တယ်ဆိုကျွန်တော်ခန္ဓာကိုယ်မှာခန္ဓာကိုယ်အတွက်ကျန်းမာရေးအတွက်ရေရှည်အတွက်မကောင်းတဲ့ဟော်မုန်းတွေထွက်စေတယ်ဒါပေမဲ့ဒါကလည်းကျွန်တော်အများအားပြောလို့သဘာဝပဲသူတို့က urgent case လို့ထင်ပြီးတော့ရေတိုအတွက်အသုံးဝင်မဲ့ဟော်မုန်းတွေကိုထုတ်ပြီးတာဒါပေမဲ့တကယ်လည်း urgent လည်းမဟုတ်ဘူးကိုယ်စိတ်ထဲမှာ urgent လို့ထင်တော့ဒီအဲ့ဒီဟော်မုန်းတွေကကျွန်တော်တို့ဒီရေရှည်အတွက်ဆိုကိုယ်ခန္ဓာကိုဒုက္ခပေးတဲ့ကိုယ့်ရဲ့ခန္ဓာကိုယ်ဒုက္ခပေးဟော်မုန်းတွေ cortisol တွေပါပဲဆိုတော့အတွေးကျွန်တော်တို့negative အတွေးတာများတယ်ဒါပေမဲ့အဲ့ဒီ negative အတွေးခြင်းကလည်းပဲသူကသဘာဝပြန်ဖြစ်အမေဘာလို့ negative တွေးတာလဲကွာဆိုမပြောနဲ့လူတိုင်း negative တွေးတာပဲဘာကြောင့်လဲဒါပေမဲ့အဲ့သဘာဝကိုနားလည်ဖို့တော့အရေးကြီးတယ်အဲ့သဘာဝကိုနားလည်ဖို့အရေးကြီးတယ်ဘာလို့လဲဆိုတော့ကျွန်တော်ဒီ topic ကပြန်ပါလာပြီပေါ့နော်ပြောနေစိတ်ထဲရောက်လာလို့နော် evolutionary mismatch နှစ်ခေါက်သုံးခေါက်ဒီဇက်တိုက်လို့ပြောပြပါတယ်တော့ကျွန်တော်တို့ကအန်ဒီရဲ့အတွက်ပြင်ဆင်တာတကယ်ရဒီအတွေးစိုးတွေးတယ်ဆိုတာကအန်ဒီရဲ့အတွက်ပြင်ဆင်တာဘယ်လိုလာရင်ဘယ်လိုဖြစ်ရမယ်ဘယ်လိုရင်တော့ငါ့ကိုမကောင်းတာလုပ်ထားတယ်ငါဒီလိုမျိုးရှေ့မှာပြန်တွေ့ရင်ငါဘယ်လိုပြန်ပြီးတော့လုပ်ရမယ်ဆိုရယ်တကယ်က तू အတွေးစိုးလို့ပြောပေမဲ့လို့ तू သူ့အသက်အန်ဒီရဲ့ပေါ့နော်အန်ဒီရဲ့ရှေ့မှာကြောက်လာမယ်အန်ဒီရဲ့ကြိုတင်ပြင်ဆင်တာကြိုတင်ပြင်ဆင်တဲ့ကြောင့်စဉ်းစားတယ်ဖြစ်နိုင်ခြေအကုန်လုံးရှောက်တွေးတယ်သူဟိုဘက်ကဘယ်လိုလုပ်မလဲကိုရန်သူကဘယ်လိုပြောမလဲဘယ်လိုပြင်ဆင်မလဲဘယ်လိုကိုနဲ့တွေးရတဲ့အခါမှာဘယ်လိုလုပ်မလဲဟာအဲ့ဒါကြီးတွေးပြီးတော့အကုန်လုံးစိတ်ထဲမှာအားလုံးပြင်ဆင်တယ်အဲ့လိုပြင်ဆင်တဲ့အတွက်ကြောင့်ကိုခန္ဓာနဲ့ alert ဖြစ်လာတယ်ကဲငါဒီရှေ့မှာတိုက်ရမယ်တိုက်ပွဲအတွက်အဆင်သင့်ဖြစ်အောင်လို့တကယ်ဘယ်လိုခေါ်မလဲအရေးကြီးတဲ့အလုပ်တွေပဲခန္ဓာကိုယ်မှာလုပ်တော့နှလုံးတွေမြင်မြန်ခုတ်အောက်ဆီဂျင်ကိုအုံနောက်ကိုမြင်မြန်ပို့ချင်တဲ့အစာခြေတိုင်းပဲခဏရက်ထားအဲ့လိုမျိုးတွေရှောက်လုပ်ကုန်ဆိုတော့ဒါပေမဲ့ခုနပြောသလိုတကယ်ဖြစ်လာခြင်းနှုံးက10% လောက်တော့မရှိဘူးပေါ့နော်တကယ်ဖြစ်လာတယ်တော့ is wasted ပဲပြောရမယ်ဆိုရင်တော့ it wasted ပဲပြင်ဆင်နေစုံနဲ့အဲ့ပြင်ဆင်မှုကြီးကတကယ်ကိုအသုံးမကျတဲ့တကယ်ကိုအသုံးမဝင်တဲ့တကယ်ကိုအကျိုးဘယ်လိုခေါ်မလဲအလုံးမဖြစ်တဲ့ပြင်ဆင်မှုနဲ့ကျွန်တော်တို့နေခဲ့ကြ life နေခဲ့ကြအဲ့ဒါလည်းဒီ evolutionary mismatch ပြောရင်ရင်တော့ကတော့ဟုတ်တယ်အရင်တော့ကတော့ကြောက်ခက်လူသားတွေဘဝတော့ဟုတ်တယ်နော်ဒီဘယ်လိုငါ့ကိုဒီရန်သူတွေကငါတခြား tribe တွေကလာပြီးတော့ဘယ်လိုတိုက်ခိုက်မယ်ဘယ်လိုပြင်ဆင်ရမယ်သားကောင်တွေကငါတို့ဘယ်လိုလာတိုက်ခိုက်မယ်ဘာညာဆိုအကုန်လုံးကသူတို့အတွက်အားလုံးကတည်ရှင်ရေးပဲဒါပေမဲ့အခုခေတ်မှာတော့အဲ့လိုမဟုတ်တော့ဘူးဒါပေမဲ့ကျွန်တော် body ကကျွန်တော်အများကြီးပြောလို့ဒီ evolutionary mismatch နဲ့ပြောရင်တည်ရှင်ရေးလိုပဲထင်ပြီးတော့အဲ့လိုတွေရှောက်လုပ်
ဆိုတော့အန်ဒီအတွက်ကြိုတွေးတာပေါ့ဒါပေမဲ့တကယ်ကရင်တုန်းကလို့ဟို evolution အရင်တုန်းက evolution အတိုင်းဖြစ်ခဲ့တယ်လို့မဟုတ်တော့ခန္ဓာကိုယ်ရဲ့ဒီ body ဖြစ်စဉ်ပြောင်းလဲမှုကမပြောင်းလဲသေးဘူး evolution ဆိုတာအလွန်ကြာမှနှစ်ပေါင်းထောင်ပေါင်းတောင်းပေါင်းသိန်းပေါင်းတန်ပေါင်းအဲ့လိုကြာမှဖြည်းဖြည်းသူကဆင်ငဲပြောင်းလဲလာဒါပေမဲ့အခု nature ကြီးအခု environment ကြီးအခုလုံးဝပြောင်းလဲနေပြီ more or less we are safe ပေါ့နော်ဒီကမ္ဘာမှာနေထိုင်ကြတဲ့လူတွေစစ်ဖြစ်နေတဲ့နိုင်ငံတွေတော်တော်စုပ်ပြတ်စင်းရဲ့နိုင်ငံလွဲလို့ပေါ့နော်ဆိုတော့အားလုံးကတော်တော်အဆင်ပြေနဲ့အေးစစ်စီအဆင်ပြေဆိုတာလေအသက်အန္တရာယ်အများအားစိုးရိမ်နေတာကြောက်ခက်လူသားလို့အသက်အန္တရာယ်အများဆိုတော့ငါ့ကိုဘယ်လိုများလာတိုက်မလဲဘယ်လိုများလာဖမ်းမလဲငါအသက်အန္တရာယ်ဘယ်လိုများဖြစ်ဆိုတဲ့ဟာမျိုးမဟုတ်ဘဲနဲ့သူပုံမှန်လေးစားနေတောက်နေဒီလက်ရှိရှိရဲ့ stress ဆိုတာအလုံးမှာရှိရဲ့ stress လောက်project target မမီမှာရှိတဲ့ stress ကြောင့်အလုပ်ပြုတ်မှာရှိတဲ့ stress ကြောင့်အဲ့လောက်ပါပဲเนาะဝင်ငွေလက်ရှိဝင်ငွေတက်ကိုနဲသွားမှာရှိတဲ့ stress ကြောင့်ဆိုတော့တကယ်တေးရှင်ရဲ့ NDA မျိုးမဟုတ်ဒါပေမဲ့လည်းခုနပြောသလိုเนาะဒီလိုတွေအတွေးစိုးတွေတွေးတဲ့အတွက်ကြောင့်မလို့မလိုအပ်တဲ့အခုချိန်မှာမလိုအပ်တော့တဲ့ပြောရမယ်ဆိုအခုချိန်မှာမလိုအပ်တော့တဲ့အတွေးစိုးတွေးတဲ့အတွက်ကြောင့်အဲ့ဒီတဘာဝတော့သိဖို့လို့ငါမှတွေးနေတာမဟုတ်ငါတယောက်တည်းပဲဘယ်လိုခေါ်မလဲရက်စကားပြအယူထပြီးတွေးနေတာဒီအတွေးစိုးတွေးနေမိတာမဟုတ်လူတိုင်းအတွေးစိုးတော့တွေးနေမိတာဒါပေမဲ့အဲ့ဒါတွေကမကောင်းမှန်းသိတယ်တကယ်အလုံးမဖြစ်မှန်းသိတဲ့အခါမှာကျွန်တော်တို့ပြင်ဖို့တော့သူကတဘာဝကတဘာဝအတိုင်းဖြစ်နေတာတက်ပြင်ရမှာတက်တဘာဝအတိုင်းဖြစ်နေလို့ဟာတဘာဝအတိုင်းမှာပဲကွာလို့ထားလို့မရဘူးထားချင်လဲထားပေါ့ထားရင်ကိုယ့်အတွက်အကျိုးရှိတဲ့လောက်မရှိဘူးပြင်သင့်တာလည်းပြင်ရမှာတဘာဝအတိုင်းတာထားရင်ကျွန်တော်အခုခေတ်ဒီလိုသိပ္ပံပညာတိုးတက်တဲ့အတိုင်းတော့ဖြစ်လာမှာမဟုတ်ပြင်သင့်တာပြင်ရမှာဒါကျွန်တော်ဒီစိတ်နဲ့ပတ်သက်တဲ့ဒါလည်းပဲကျွန်တော်ပြင်သင့်တာပြင်ရမှာအဲ့တော့တွေးစိုးတွေအဖြစ်အောင်ဘယ်လိုလုပ်ကြမလဲအတွေးစိုးမများအောင်တွေးစိုးမတွေးမိအောင်ဘယ်လိုလုပ်ရင်အတွေးစိုးတွေမတွေးမိဘူးလဲဆိုပြောတော့လွယ်ဒါပေမဲ့လွယ်တော့မလွယ်ဘာလို့လဲဆိုတော့ it's kind of တဘာကပြောတယ်တဘာဝလိုဖြစ်နေတော့အကျင့်ကြီးပါနေတော့အကျင့်ကြီးပါကိုယ့်ရဲ့တွေးတဲ့သားတဲ့စိတ်ထဲမှာကိုယ့်ဖေမေလည်းလိုပဲတွေးခဲ့တာကိုယ့်ဖိုးပါလိုက်ဒါတွေပဲတွေးခဲ့တာကိုလည်းပဲ more or less ဒီလိုပဲတွေးအောင်ပါပဲဆိုတဲ့အတွက်ကြောင့်မလို့လွယ်တော့မလွယ်အဲ့တော့ဘယ်ကနေပဲပြန်ကြည့်လို့ရလဲဆိုတော့ကျွန်တော်တို့ဖြတ်တန်းလာတဲ့ live တစ်လျှောက်မှာဘလို့အချိန်မျိုးမှာကျွန်တော်တို့သိမတွေးဘူးလေဆိုတာပဲကျွန်တော်ပြန်ကြည့်လို့ရဘယ်သူကပြောခဲ့လို့ဘယ်သူကဟောခဲ့လို့ဆိုတာတဲ့ကိုတကယ်လက်တွေ့ဖြတ်တန်းလာတဲ့ experience ပေါ်မှာမူတည်ပြီးတော့ဘလို့အခြေမျိုးမှာမတွေးဘူးလို့ဆိုတဲ့ approach ကနေကြည့်ရင်ဘယ်ဘာသာဝင်မဆိုဘယ် ideology ကိုကြိုက်တဲ့လူမကြိုက်တဲ့လူမဆိုလက်ခံလို့ရတယ်တော့ပထမချက်ကတော့အလုပ်တစ်ခုကိုစိတ်ဝင်စားလုပ်နေတဲ့အချိန်မှာကျွန်တော်သိမတွေးဆိုတော့ခုနပြောအန်ဒီရဲ့အတွက်ကြိုတင်ပြီးတော့ဟိုလိုမျိုးဖြစ်မလားဒီလိုမျိုးဖြစ်မလားငါ့ကိုရင်တော့ဘလူးကဘလူးပြောခဲ့တာရှေ့ချိုင်တော့မနေ့ပြန်မီတင်မှာဘလူးတွေလုံးမှာဘာလို့အဲ့လိုတွေပေါ့နော်ဘလူးနဲ့တွေ့ရင်ဘလူးလုတ်ပလိုက်မှာဘာဟိုငါဘလူးလုတ်ရင်ကောင်းမလဲဘလူးရေးပလိုက်မှာ email အဲ့လိုတွေဟိုပြောတာပေါ့နော်ဒီအတူကအဲ့လိုတွေမတွေးမိဘူးခုခုအာယုံsuicide လုပ်နေအာယုံစိုက်ပြီးတော့လုပ်နေအလုပ်တစ်ခုအာယုံစိုက်ပြီးလုပ်နေ but ချွင်းချက်တော့ရှိတယ်အဲ့ဒီအလုပ်ကလည်းပဲ stress နေတဲ့ stress မပါတဲ့ stress နဲ့မသက်ဆိုင်တဲ့အလုပ်မျိုးတော့ဖြစ်ရမယ်ပေါ့ဟုတ်တယ်အလုပ်တော့အာယုံစိုက်လုပ်နေတယ်ဒါပေမဲ့အဲ့အာယုံစိုက်လုပ်နေတဲ့အလုပ်ကမနှက်ပြန်meeting အတွက်တခုခုကိုအငင်းပွားမယ်ဟာမျိုးအတွက်အာယုံစိုက်ပြီးလုပ်နေရတယ်ဆိုရင်အာယုံတော့စိုက်တယ်အလုပ်ပေါ်မှာလည်းအာယုံစိုက်တယ်တခြားဟာတွေနဲ့ပတ်သက်လို့တော့မတွေးဘူးဒါပေမဲ့အဲ့ဒီ stress ဖြစ်စေတဲ့မနှက်ပြန် meeting လားမနှက်ပြန်တယောက်နဲ့ဘလို့အခြေတင်ပြောရမှာလားမနှက်ပြန်အယောင်းဝယ်ကိစ္စပြောရမှာလားအဲ့လိုပုံစံအဲ့ဒီဟာနဲ့တော့စိတ်ထဲမှာnegative အတွေးတွေကရောက်နေတယ်လုံရင်းနဲ့တွေးနေပေါ့ကိုစိတ်ဝင်စားတယ်စိတ်ပါဝင်စားတဲ့အလုပ်လည်းဖြစ်ရမယ်အဲ့လို stress factors လည်းနေရမယ်ပေါ့ stress လည်းမရှိဘူးဥပမာကိုတခုခုထားပါကိုတချင်းဆိုဝါနာပါတချင်းဆိုနေ
ကိုတစ်ခုပကြီးဆွဲဝါငါပါပကြီးဆွဲနေမယ် it doesn't matter ဒီပကြီးကားကိုဟိုငါမနှက်ဖြန်ဒီပကြီးကားပြီးသွားလို့ရောင်းရင်ဟိုရောင်းလို့ရပါမလားဘာလူကြိုက်ပါမလားဆိုတော့ worry တွေမရှိဘဲနဲ့ကိုပကြီးကားလေးကိုအကောင်းဆုံးဖြစ်အောင်ဆွဲနေတဲ့အချိန်အာယုံစိုက်နေတဲ့အချိန်အဲ့ဒီအချိန်မှာဟို negative အတွေ့မတွေးပြုတ်တခုခုပေါ့နော်တခုခုကိုစိတ်ဝင်စားစိတ်ပါဝင်စားတဲ့ဟာတခုခုဆို negative တွေးပြုတ်ဒါပေမဲ့တခုရှိတာအဲ့လိုဆို game ဆိုလို့မြည် game ဆရာတော့ဟိုအဲ့ game ဆရာတော့စိတ်ပါဝင်စားတယ်ဒါပေမဲ့အဲ့ဒီ game ဆို seriously stress နဲ့စိတ်ပါဝင်စားနေမယ်ဆိုရင်တော့ခုနပြောတဲ့ negative impact တွေက body မှာရှိတဲ့ negative impact တွေက stress လို့ပဲဝင်လာအဓိကအခုကျွန်တော်တို့ပြောနေတဲ့ကိစ္စဟို cause ကတော့အတွေးပေါ့ဒါပေမဲ့ cause အဓိက cause မဟုတ်အဓိကဖြစ်စေတဲ့ stress အဓိကကိုယ်ကံတော့ဒုက္ခပေးတဲ့ဒီ hormone တွေထွက်တာဒုက္ခပေးတယ်အဲ့ဒီဟာတွေကအဓိကအဲ့ဒါတွေကိုဖြစ်စေတာခုနအတွေးရဖြစ်စေတွေးရတယ်အဲ့ဒီဟာတွေမဖြစ်စေဘူးဆိုရင် it's okay ဆိုတော့အဲ့တစ်ချက်ဒါကျွန်တော်စဉ်းစားကြည့်တာပေါ့နော်တော့တွေ့ရတယ်နောက်တစ်ခုကကျွန်တော်တို့အဲ့လိုမျိုးဒီပုံမှန် live တွေကိုဖြတ်သန်းနေတဲ့အချိန်မှာအဲ့ဒီ negative တွေးတွေကိုတွေးရမကောင်းတော့သိတယ်အဲ့ကိုတွေးတာရလဲ90%လောက်ဖြစ်မလာဘူးဆိုတော့လဲသိတယ်ဒါမှမဟုတ်သိရဲ့ချက်နောက်ကျနေပြီတွေးပြီးနေပြီတွေးမိနေတယ်သိရတာနဲ့ဟိုမနေ့ဖြန်ဆက်တွေးနေကြအောင်ပါဆက်တွေးနေပြီးကြအဲ့တော့နောက်သတိထားလို့ကောင်းတဲ့ထားဖို့ကောင်းတဲ့တစ်ချက်ကတော့ဘာလဲဆိုတော့တွေးနေမိပြီဆိုရင်သတိထားမျိုးအရေးကြီးတယ်အဲ့လိုသတိထားလိုက်နိုင်တယ်ဆိုရင်အဲ့တွေးကသတိထားတဲ့အချိန်မှာတစ်ချိန်မှာနှစိတ်ပြန်မဖြစ်တဲ့အတွက်ကြောင့်သတိထားလိုက်သိလိုက်တာနဲ့အဲ့တွေးကတော့ပျောက်သွားမှာပြီးရင်တော့ပြန်ပေါ်မှာပေါ့ဒါပေမဲ့သတိထားနိုင်လိုက်ရင်အိုးငါတွေးနေမိပါနံပါတ်1ချက်နံပါတ်2ချက်အိုးငါတွေးတာကြီးက realistic ဖြစ်ရလားဟိုပိုတာတာဟိုကြိုတွေးပြီးတော့ဟို drama တွေကိုတွေးရမှာ drama တွေခင်းနေမိတာလားနံပါတ်3ချက်အဲ့လိုတွေးနေပြီးတဲ့အချိန်မှာ how you feel it what is your feeling ဟိုတကယ်ဖြစ်ပျက်တဲ့အချိန်မဟုတ်သေးဘူးနော်တွေးတဲ့အချိန်မှာပဲ negative တွေကိုတွေးတဲ့အချိန်မှာ how you feel it ကိုယ့်အခန်းထဲမှာကို aircon လေးနဲ့ relax လေးကတိပေါ်မှာလဲနေတကယ်မှုရကြီးအပေါ်မှာကတိပေါ်မှာလဲနေပေမဲ့လို့ညိတ်ညောင်းနေပြီနဲ့လို့အဲ့ဒီအတွေးနေပြီး how you feel it ကိုဟာတစ်ပင်ပန်းပန်းနေနဲ့အုပ်ဆိုင်နေတဲ့ပန်းချိန်ထဲမှာအေးစေးတစ်ပင်အောက်မှာအေးစေးထိုင်နေငလေးရတတရာသီရတတရာဖြစ်နေပေမဲ့လို့အဲ့ဒီအတွေးတွေအဲ့ negative တွေတွေးနေပြီး how you feel it အဲ့ဒါကိုသတိထားတဲ့အခါမှာအဲ့ဒါကိုသိလာလိမ့်မယ်။အိုးငါတွေးတဲ့တွေးကအခုအချိန်ကပင်ပန်းနေပြီ။ဟိုဖြစ်လာကိစ္စမရှိသေးဘူး။အခုအချိန်မှာကငါအတွက် negative impact တွေပေးနေပြီ။ဒါကြီးကိုတွေးတဲ့အတွက်ကြောင့်မလို့ negative impact တွေပေးနေပြီ။ဆိုတဲ့အဲ့ဒီတွေးနေမှသိလိုက်တဲ့ခိုင်းတော့ပြောရမယ်ဆိုသတိပေါ့နော်။အဲ့ဒီတွေးနေမှသိလိုက်တဲ့အချိန်ကလေးမှာတင်သူကသိလိုက်တဲ့အချိန်မှာနံပါတ်1ချက်အတွေးအဲ့ခုနဟိုတွေးနေမိတဲ့ negative အတွေးသိလိုက်တဲ့အချိန်မှာအတွေးပျောက်သွားတယ်နောက်တစ်ခုကလည်းပဲအဲ့ဒီအတွေးကြောင့်ဖြစ်တဲ့လက်ရှိအချိန်မှာခံစားနေဟာသတိထားမိတယ်အတွေးရှိတဲ့ဘာလို့လဲဆိုတော့ပျောက်သွားတဲ့အချိန်မှာအဲ့ဒီ negative feeling ကမရှိတော့အတွေးပြန်ပေါ်လာခဲ့အဲ့ negative feeling ကပြန်ရှိတယ်ပျောက်လိုက်ပေါ်လိုက်ဖြစ်တဲ့အချိန်မှာသူက difference ကိုသိသွားတယ်အေးငါမတွေးရင်ငါဘာမှဒီ negative feeling မရှိပါလားငါတွေးလိုက်တဲ့အချိန်မှာ negative feeling ရှိပါလားဒီအတွေးကြောင့်ဖြစ်လာတဲ့ impact တွေပါတကယ်ဖြစ်လာတာမရှိမဟုတ်သေးဘူးเนาะဟောထားပါမနေ့ပြန် meeting အတွက်ဟိုအခြေတင်ပြောရမယ့်အတွက်အငင်းပွားရမယ့်အတွက်ဟိုအတွက်အခုချိန်ထိုင်ဒီအဲ့ impact တွေကိုထိုင်တွေးနေတဲ့အချိန်အတွေးရှိတာနဲ့ကိုကစိတ်ကပေါ်ပါသွားတယ်ဒီလိုကောင်းသွားတယ်တော့ဒီ difference တွေကိုသိလာအဲ့ဒီလိုအတွေးတွေများနေပြီဆိုရင် especially negative အတွေးတွေများနေပြီဆိုရင် negative အတွေးတွေများနေပြီဆိုရင်အတွေးကိုအတွေးနေတယ်လို့သိလိုက်တဲ့
သိနိုင်စွမ်းရှိဖို့အတွက်ဘာကိုတည်ထောင်ဖို့လိုလဲဆိုတော့ again mindfulness ကိုတည်ထောင် mindfulness ကိုတည်ထောင် mindfulness ဆိုတဲ့အတွက်ကြောင့်မလို့သတိပဋ္ဌာန်ကျင့်ရမှာတရားထိုင်ရမှာဒါတွေကတော့ဘာသာရေးဆိုင်တဲ့စကားလုံးတွေပေါ့နော်ကျွန်တော် mindfulness လို့ပဲပြောချင်တယ် mindfulness practice ကိုထူထောင်ဖို့လိုတယ် mindful ဖြစ်လာရင်လူတစ်ယောက်က mindful practice လုပ်နေကြဆိုရင်တိတ်များစားပြောနေစရာမလိုဒီအတွေးတွေမကောင်းတဲ့အတွေးတွေအကြောင်းကိုအခုလိုစာချီပြီးပြောနေစရာမလိုဘူးเนาะမကောင်းတဲ့အတွေးတွေကမကောင်းဘူးဘလို့ဖြစ်တတ်တဲ့တွေးလာမင်းမကောင်းတဲ့အတွေးလိုက်ရင်အခုလက်ရှိပါမှာရင်ခံစားတာမကောင်းပါညာပြောနေစရာမလို mindfulness မှာ he can really sense it he can really experience it he can really realize it သိသွားတယ်တော့အတွေးဝင်လာတယ်ဆိုတာသိသွားတယ်နောက်တစ်ခုက तू က mindfulness practice လုပ်နေတဲ့အတွက်ကြောင့်မလို့တကယ်လက်ရှိအချိန်မှာ present moment တကယ်နေရတဲ့အရှိတရားပဲဖြစ်ဖြစ်အမှန်တရားပဲပြောအရှိတရားပဲပြောအရှိတရားအမှန်တရားနဲ့တွေးတဲ့အချိန်မှာစိတ်ထဲမှာဖြစ်နေတဲ့တရားကမတူဘူးဆိုတာသိသွားတယ် quality ချင်းမတူဒါအတူရောင်နေငါတကယ်မှမဟုတ်ပဲခါကြတွေးနေချွေးတွေပြန်နေနှလုံးတွေဒုံးခုန်နေအပြန်ကြည့်လိုက်တော့ကိုကအေးအေးဆေးတပင်အောက်မှာပန်းချန်ထဲမှာအေးအေးဆေးကထိုင်လေးမှာအေးအေးဆေးထိုင်နေဟိုးဒါတကယ်မှမဟုတ်ပဲငါတကယ်ခံစားနေရတာလေအေးလေးတိုက်လိုက်ငတ်တန်လေးကြားလိုက်တပင်အရေးလေးနဲ့အေးဆေးဆေးတိတ်တိတ်ဆိတ်ဆိတ်အေးချမ်းလေးနှောက်ရှက်တဲ့လူဘူးမှမရှိပဲနဲ့အရာကိုလက်ရှိခံစားနေရတယ်ဆိုပေမဲ့ဘာလို့ဒီအတူရောင်နေကြအောင်ငါနှလုံးတွေခုန်နေရတယ်ငါချွေးတွေပြန်နေရတယ်ငါဒီမျက်မှောင်တွေကျုံနေရတယ်ဆိုတဲ့ difference ကိုသတိထားမိတယ် mindfulness ဖြစ်တယ်သတိထားမိတယ်ဆိုတော့ဒီအချက်ကတော်တော်အရေးကြီးတဲ့အချက်ပေါ့တွေးနေပတ်သက်လို့အဲအကြောင်းလေဒီအခုနောက်ပိုင်းဒီ MBS စာ mindfulness based stress reduction တွေမကပဲနဲ့ mindfulness based MBCT ပေါ့နော် cognitive therapy ဆိုပြီးတော့ဒီအတွေးနဲ့ပတ်သက်လို့ဒီ CBT နဲ့ကျွန်တော် psychology က CBT နဲ့ဒီ MBS စာနှစ်ခုပေါင်းထားတာပေါ့ဆိုတော့နောက် branch တစ်ခုအနေနဲ့ထပ်ပြီးတော့ဒီ international မှာထပ်ပြီးတော့တော့ကြားလာတယ်ပေါ့နော်လူသိများလာတယ် MBCT ဆိုတာ mindfulness based cognitive theories ဆိုတော့ therapy ဆို cognitive therapy ဆိုတော့အဲ့ဒါတစ်ချက်ပေါ့နော်နောက်ဆုံးတစ်ချက်ကတော့နှစ်ချက်ရှိပြီနော်ပထမတစ်ချက်ကဘာလဲဆိုတော့အတွေးစိုးတွေမဝင်အောင်ဘယ်လိုလုပ်မလဲပေါ့နော်ပထမချက်ကစိတ်ဝင်စားတဲ့အလုပ်တစ်ခုလုပ်ပါဦးနော်စိတ်ဝင်စားပြီနဲ့ဒီ stress နဲ့မသက်ဆိုင်အလုပ်တစ်ခုလုပ်အဲ့လိုဆိုရင်လေဒီအတွေးစိုးတွေမဝင်ဘူးပေါ့နော်တစ်ခုခုအာရုံစိုက်ပြီးလုပ်နေ even ရုပ်ရှင်ကြည့်နေတယ်ဆိုရင်တော့မှရုပ်ရှင်ထဲမှာအာရုံရှောက်ဆိုတော့အဲ့တစ်ခုပေါ့နောက်တစ်ခုကက mindfulness ပေါ့နောက်ဆုံးတစ်ခုကတော့ကျွန်တော်ခုနပြောတဲ့overly react overly thinking overly ဘယ်လိုပြောရမလဲ pessimistic လို့ပဲပြောမှာနော်ကျွန်တော်အမြဲအစိုးများမြင်ပြီးတော့ဘလို့ anti ကကာကွယ်ရမလဲဆိုတဲ့ဟာတွေဒီ negative အတွေးတွေပဲအရင်အများကြီးတွေးနေပြီးတော့တကယ်လည်းဖြစ်လာတာကလည်း10%လောက်တောင်မရှိဘူးတကယ်10%လောက်မရှိဘူးတကယ်တော်တော်နည်းတယ်တကယ်အဲ့လိုကိုတွေးတဲ့အတိုင်းဖြစ်လာတာဆိုတော့ဖြစ်လာမျိုးတစ်ခုတလေရှိမှာအဲ့တော့မတွေးပဲနေပြီးတော့ဖြစ်လာတဲ့အခါမှာရင်ဆိုင်မယ်ဖြစ်လာတဲ့အခါမှာမှအဲ့ဖြစ်လာတာကိုငါလက်ခံပြီးတော့ငါအကောင်းဆုံးရင်ဆိုင်မယ်ဆိုတဲ့စိတ်ဓာတ်အဲ့ဒီစိတ်ဓာတ်ကလည်းပဲကျွန်တော်ထင်တယ်အရေးကြီးinternational အကြိုက်စကားလုံးနဲ့ပြောရင် acceptance
ဒါကြီးကိုမဖြစ်အောင်ဘလို့လောက်ရမလဲကြံဖန်တွေးတောပူပန်စိတ်ညစ်နေမဲ့အစား it's okay ဖြစ်လာခဲ့အကောင်းဆုံးရင်ဆိုင်အတက်နိုင်ဆုံးအကောင်းဆုံးငါမှရှိတဲ့စွမ်းအားနဲ့ငါရင်ဆိုင်ဆိုတဲ့အချက်ကလည်းအရေးကြီးတယ်အဲ့ဒီအချက်မှာဘာပထမအဆင့်ဘာရေးကြီးလဲအဲ့ဒီချက်ရဲ့ပထမအဆင့်ကပိုရေးကြီးအဲ့ဒါဘာလဲဆို acceptance အရင်ဆုံးလက်ခံရမယ်ဟုတ်ပြီပြဿနာဖြစ်လာပြီ okay ဒါပြဿနာအဲ့ဒါကိုငါဒီခုချိန်မှာဘလို့အကောင်းဆုံးတုံ့ပြန်ဖြေရှင်းမလဲဆိုတော့ဖြေရှင်းဖို့ကိုပဲကိုကတုံ့ပြန်ဖို့ဖြေရှင်းဖို့ကိုပဲအဲ့ဒီဖြစ်တဲ့အချိန်မှာကြတော့မှစဉ်းစားမယ်ဖြစ်တဲ့အချိန်မှာကြတော့မှအကောင်းဆုံးလုပ်အဲ့လိုလုပ်တဲ့အတွက်ကြောင့်မလို့ရှေ့မှာကြိုတင်မစဉ်းစားခဲ့မိလို့ကြိုတင်မကြံစည်ခဲ့မိလို့ကြိုတင်မတွေးခဲ့မိလို့အခု response လုပ်တဲ့အရာဒီ 100% perfect ဖြစ်ချင်မှာတော့ဖြစ်မယ်ဒါပေမဲ့ခုနပြောတဲ့မဖြစ်လာနောက်ဆုံးမှာဘာမှမဖြစ်လာတဲ့90%ကြီးအတွက်ကျွန်တော်တို့ကြိုပြီးတော့တွေးတောပူပန်လောင်မြိုက်နေတာတက်ဆိုင်အများကြီးပိုတော်သေးတယ်လို့ယူဆတော့ it's okay တွေးတဲ့လောက်တွေးပြီးရင်စဉ်းစားတဲ့လောက်စဉ်းစားပြင်ဆင်တဲ့လောက်ပြင်ဆင်ပြီးရင် it's okay လာခဲ့အဲ့ဒီချိန်ကြတော့မှတစ်ခါကြောက်လဲကျွန်တော်ကြိုတင်ပြင်ဆင်စဉ်းစားထားရတဲ့မတူတာရတော်များတာမတူတာရတော့တကယ်ဖြစ်လာတာရချက်တစ်ခါလေကြာတယ်တော်တော်မတူတာရတော်များတာအဲ့တော့ကိုလှုပ်တင်တော့လှုပ်ပြီးရင် acceptance လုပ်ပြီးတော့အစိုးရဖြစ်လာခဲ့ရင်တောင်မှအဲ့ဒီဆိုပထမဆုံး acceptance လုပ် acceptance ဆိုငုတ်ခံရမယ်ကြိတ်ခံရမယ်ပြောတာမဟုတ် okay ဖြစ်လာလက်ခံလိုက် acceptance ဆိုတာကတကယ်ကတော့ဘယ်လိုခေါ်မလဲဆိုတော့အားတစ်ခုလုံးအောင်ပြောလို့ရတယ်အင်အားတစ်ခုလို့စွမ်းအားတစ်ခုလုံးအောင်ပြောလို့ရ acceptance လုပ်ရတဲ့အားသူက acceptance အောင်မလုပ်ရဘူးဘယ်လိုခေါ်မလဲလက်ခံလို့မရဘူးအဲ့လိုရှိရလေဘလို့မှလက်မခံနိုင်ဘူးဒီဖြစ်ဖြစ်ကြီးကိုဘလို့မှလက်မခံနိုင်ဘူးဘလို့မှမယုံကြည်နိုင်ဒီလိုဖြစ်သွားတာပြီးဘလို့မှမယုံကြည်ချုပ်ကိစ္စတွေရှိတယ်အဲ့လိုမျိုးလက်မခံနိုင်ဘလို့မှအဲ့လိုလက်မခံနိုင်တော့စိတ်ထဲမှာ trauma တွေဖြစ်ပြီးတော့ချိန်အများကြီးကြာတဲ့အထိဒါကြီးကစိတ်ထဲမှာ burden တစ်ခုလိုဖြစ်နေတယ်ဆိုတော့အဲ့ဒီချက်ကလည်းကျွန်တော်ထင်တယ်ဒီအတွေးစိုးတွေကို tackle လုပ်တဲ့အခါမှာရေးကြည့်တဲ့ချက်ဖြစ်လိမ့်မယ်လို့ထင်တယ်okay ဒါဆိုရင်ဒီနေ့ပြောချင်တဲ့ပေါ့နော်အတွေးနဲ့ပတ်သက်တဲ့အရာတွေကအဓိကတော့ကျွန်တော်ပြောချင်တာဒီအတွေးအကြောင်းခုနလိုဘယ်လိုပြောမလဲရာဇဝင်ချီပြီးတော့ကောင်းတယ်မကောင်းဒီ theory ပြောနေတာမျိုးမဟုတ်ဘူးအဓိကငါနဲ့အတွေးပေါ့နော်ကျွန်တော်အဓိကtackle လုပ်ရမှာအခုဒီကိစ္စတစ်ခုစိတ်ဝင်စားစရာတစ်ခုဆိုငါရဲ့ဘဝပေါ်မှာငါရဲ့ဘဝကိုဘယ်လိုတက်ရောက်မှုရှိလဲငါရဲ့ဘဝမှာဘယ်လိုအကျိုးတက်ရောက်မှုရှိနိုင်လဲဟုတ်ရင်လည်းအဆိုးဘယ်လိုဖြစ်စေနိုင်ဘယ်လို effect ဖြစ်စေနိုင်လဲဆိုတာစဉ်းစားပြီးတော့ဒီကိုယ့်ဘဝမှာအတွေးစိုးတွေမဝင်အောင်ကျွန်တော်ဒီနေ့ပြောခဲ့တဲ့ချက်၃ချက်ပေါ့နော်၃ချက်ပေါ့အဲ့ဒီ၃ချက်ကိုပထမစိတ်ဝင်စားတဲ့အရာပေါ်မှာအောင်ဆိုင်ပြီးလုပ်ရင်လည်းရတယ် mindfulness လည်းဒုတိယချက်ရတယ်နောက်တစ်ခုက acceptance ပေါ့နော် acceptance လည်း mindfulness နဲ့နည်းနည်းနှွဲတာပါပဲเนาะအဲ့လိုဆိုရင်ဆိုင်ပေါ့ရင်ဆိုင်ပြီးတော့အကောင်းဆုံးဖြည့်ရှင်းသွားရင်လည်းပဲခုနကြိုတင်တွေးတောပြီးတော့90%လောက် waste ဖြစ်မဲ့အရာအတွက်ကြိုတင်တွေးတောပြီးတော့ပူပန်လောင်မြိုက်နေစရာမလိုတော့ဘူးပူပန်လောင်မြိုက်လို့ဘာမှမဖြစ်ဘူးထားပါတော့ပူပန်လောင်မြိုက်လို့ဟုတ်တယ်တချို့ stress တွေကကျန်းမာရေးကိုနည်းနည်းကောင်းစေအမှန်တယ်ဒါပေမဲ့ကျန်းမာရေးကိုကောင်းစေတာက9ပြားဘူးလောက်ကောင်းပြီးတော့ကျန်းမာရေးကိုစိုးစေတဲ့ stress က65ပြားဘူးလောက်ရှိတယ်ဆိုရင်တော့မတန်ဘူးပေါ့နော်ဆိုတော့ပူပန်လောင်မြိုက်လို့ဘာ stress မှမရှိဘူးကိုခန္ဓာကိုဘာအကျိုးဘယ်လိုခေါ်မလဲဘာဆိုးကျိုးတက်ရောက်မှုမှမပေးနိုင်ဘူးဆိုရင်တော့ okay ကိုလောင်ကျင်တော့လောင်ပေါ့နော်ဒါပေမဲ့ဒီအကျိုးသက်ရောက်မှုကဒီကိစ္စအတွက်ကိုစိုးရိမ်ပူပန်တဲ့ကိစ္စတစ်ခုတည်းနဲ့မဆိုင်မဲနဲ့ကိုယ့်ရဲ့ကျန်းမာရေးကိုယ့်ရဲ့တွေးတောမှုကိုယ့်ရဲ့ decision ကိုကတခြားလူတွေဆက်ဆံတဲ့အခါမှာအဲ့ဒီအဟာတွေအကုန်လုံးကိုဘယ်လိုပြောမလဲeffect ဖြစ်သွားစေတယ်အဲ့ဒီ impact ဖြစ်သွားစေအဲ့ဒါကြောင့်နော်ဒီချက်၃ချက်နဲ့ဒါကျွန်တော်စဉ်းစားမိသလောက်ပေါ့နော်ဒါစဉ်းစားမိသလောက်ဒီအတွေးစိုးတွေနဲ့ပတ်သက်တယ်အတွေးနဲ့ပတ်သက်လို့ဒါလေးတွေကိုမျှဝေတာဖြစ်ပါတယ်ဒါဆိုတော့ဒီနေ့ရောက်တဲ့ရာဒီလောက်ပါပဲနောက်ပတ်ရောက်တဲ့ရာမှာပြန်တွေ့ကြပါဦး